ရှိပြည်နယ်ပွဲမှာပါဝင်ဖြစ်တာကဒီကရှိပြည်နယ်ကမန်နေဂျာကိုနိုင်ကြီးနဲ့ကျွန်တော်ရဲ့အဲ့လိုမျိုးစကားပြောပြပြီးတော့ဒီဆိုင်လေးမှာကျွန်တော်ဖန်တွေနဲ့ဖိတ်ပြီးတော့အဲ့လိုမျိုးဖန်တွေကိုတနခါလိမ့်ပေးမယ်အဲ့လိုမျိုးပြောပြပပလေးပေါ့နော်အဲ့လိုမျိုးလေးစဉ်းစားမိလို့နှစ်ယောက်ပေါင်းပြီးတော့အဲ့လိုမျိုးလှုပ်ဖြစ်တာပါဟုတ်အာရင်ခုန်ပါတယ်ကိုချစ်သူကောင်မလေးတို့မှာတခါမှဒီလိုမျိုးတနခါလိမ့်မပေးဘူးဒါပေမဲ့ကျွန်တော်ဖန်တွေကိုကျွန်တော်လိမ့်ပေးရတဲ့အတွက်ကျွန်တော်အယံဝမ်းသာတယ်ပျော်ပါတယ်ပျော်ပါတယ်ဟုတ်ကျွန်တော်ကငငယ်လေးတွေကမိတ်ကက်လိန်းနဲ့မိန်ကလေးထက်တနခါလေးနဲ့အဲ့လိုမြေမဆန်းဆန်းမိန်ကလေးကိုကျွန်တော်ကြိုက်တယ်အဲအဲ့လိုမျိုးပို့ပြီးတော့ကျွန်တော်သဘောကျတယ်ဟုတ်ရှိတော့ရှိပါတယ်အဲဟိုဘယ်လိုပြောရမလဲမရှိကြတော့ဘူးဆိုပေမဲ့အဲ့လိုမျိုးတချို့လေလေးတော့အဲ့လိုမျိုးမြေမဆန်းဆန်းလေးနဲ့အဲ့လိုဘကွက်ကလေးနဲ့ဆိုအရင်ကြက်တွေရှိရဗျာအရင်မိုက်တယ်အဲကျွန်တော်ကအဲ့လိုမျိုးပို့ကြိုက်တယ်ဟုတ်အဲဒီအနုပညာလောကထဲမှာတော့တငယ်ချင်းတွေတော့အဲ့လိုမျိုးဟိုမိတ်ကလေးနဲ့လူများတယ်မိတ်တနခါလေးနဲ့သူတိတ်မရှိဘူးအဲ့လိုအပြင်ဟိုနေပြီးပြန်ရောက်သွားတာတော့ဟောဆိုတာအဲ့လိုမျိုးညီမဆန်းဆန်းလေးအဲ့လိုမျိုးဟိုညီမဝစ်စုံဝန်ဆက်လေးဝစ်ပြီးတော့အဲ့လိုတနခါလေးနေလဲဆိုအရန်ချက်တည်ရှိတယ်အရန်ချက်ဆရာကောင်းတယ်ဟောအဲအသားကြီးထိန်းသိမ်းတာကကျွန်တော်အဲ့လိုနေဘက်တွေပါသွားပြီးတော့အာရိုက်ကွေးတွေပါရှိရယ်ဆိုရင်အဲ့လိုမျက်နှာပေါင်းတင်တာတို့မျက်နှာကြီးချွတ်တာတို့အဲ့လိုမျိုးတော့လုပ်ဖြစ်တယ်စကင်ကဲကိုတော့အဲ့လိုညာဘက်အဟိုတခုခု skin care တခုခုလိမ့်ပြီးတော့အိတ်တာမျိုးအဲ့လိုမျိုးတော့လုပ်ဖြစ်ပါတယ်ဟဲ့ဟိုလိုမျိုးအရန်ပြုတ်ပြင်ပြောင်းလဲပြီးတော့လုပ်တာမျိုးတော့မရှိပါဘူးကျွန်တော်ရေများများတောက်တယ်အဲ skin ဟိုဘယ်လိုပြောရမလဲအဲ့လိုဖုန်နေပါတယ်မျက်နှာကတ်သွားတာတို့ဟိုဖုန်နေပါတယ်တဲမှာအဲ့လိုမျိုးရိုက်ကူးရေးပါရှိရတော့ပါဘူးဆိုကျွန်တော်မျက်နှာအရင်တစ်ပြက်တယ်မျက်နှာတစ်ပြီးရောမှ skin care တခုခုအဲ့လိုမျိုးသုံးပြက်တယ်အဲ့လိုမျိုးတော့ view site ဖြစ်ပါတယ်ဟုတ်ကျွန်တော် webcam ပေါ့ရင်တော့ကျွန်တော်မနေတတ်ဘူးအဲ့တော့ webcam မပေါ့အောင်တော့အများအနေနဲ့ view site ဖြစ်တယ်ဟုတ်အနုပညာနဲ့ပတ်သက်ပြီးတော့အခုဒပန်းရွာဆိုတဲ့ဇလန်းတို့လေးကျွန်တော်ရိုက်ပြီးသွားပြီမနေ့ကတော့ရိုက်ပြီးသွားပြီပေါ့နော်အခုဟို YTV နဲ့ဇလန်းတွဲတွေရိုက်ဖို့ရှိပါတယ်ဟုတ်ဟုတ်ကဲ့အဲဒီဒပန်းရွာရိုက်ပြီးတော့ပေါ့နော်ဒီရိုက်ကူးပြီးတော့အဲ crew ထဲမှာအကုန်လုံးစကားတွေပြောပြကြရဲနဲ့ shooting နောက်တည့်ရမရှိတော့ဘူးဆိုတော့ shooting ကအရန်ပျော်စရာကောင်းတယ်ဗျာဟိုမိသားစုလိုပဲအဲဟိုကားရိုက်ပြီးသွားတော့အကုန်လုံးဟိုလွမ်းနေရတယ်ဗျာတမလားအဲ့လိုမျိုးဆိုတော့လူတွေမှာပြန်စကားပြောပြနေတယ်အာနောက်တည့်ရတော့စုံလိုက်မယ်အိစားအိမ်မှာစုံကြမယ်မုတ်တွေစားကြမယ်ဆိုပြီးအဲ့လိုမျိုးကျွန်တော်ချင်းပြီးတော့အဲ့လိုစုံပြစ်တာပါစုံပြစ်ပြီးတော့အဲကျွန်တော်မုတ်တွေစားပြီးတော့ပြောတချင်းတွေစုံပြီးတော့ဗောနော်ဟုတ်အရန်ပြောစရာကောင်းပါတယ်အရန်ဝမ်းသာပါတယ်သူတို့ကဘယ်လိုစီနီယာတွေအားလုံးကဟိုတရုတ်ဆောင်စီနီယာတွေအကုန်လုံးဆိုပေမဲ့အကုန်လုံးကမိသားစုလိုပဲဘာမှဘာပါကာသနာမှမရှိဘူးဘာအယောင်မှမရှိဘူးအားလုံးမိသားစုလိုပဲနွေထွေးကြိုးစားရတယ်အဲ့ဒီအတွက်အရန်လည်းဝမ်းသာပါတယ်ပြီးတော့ဟိုကိုယ့်ရဲ့မောင်နှမအရင်ချာလိုပဲအားလုံးမသိတာရှင်းသင်ပေးတယ်ဘေးကနေပြောပြတယ်ပေါ့နော်အဲ့တော့ဟိုဘယ်လိုပြောမလဲရန်ဝမ်းသာပါတယ်ဗျဟုတ်နဘဲရောင်ကကြာတော့ရုပ်ရှင်လာလေးဗီဒီယိုချန်နယ်တော့ဗီဒီယိုဇလန်းတို့ပေါ့ဟုတ်ဆိုတော့မကြသေးခင်အောင်လေပေါ့နော်ဒီ line work ကအချိန်မှာတကယ်ရှင်းနေပါတော့လေတွေ့ရရေပေါ့နော်ဆိုတော့ဒီပုံမှာဟုတ်မိုက်ပါရေအရင်ဟိုဘယ်လိုပြောမလဲဘာဖြစ်ဖြစ်ဟို international ကားတကားဒီမြန်မာနိုင်ငံမှာလာပြီးတော့ရိုက်တာဆိုတော့ဟိုရန်မိုက်ပါရေပြီးတော့ဟိုကျွန်တော်တို့မြန်မာနိုင်ငံကအနုပညာသမားတွေအတွက်လဲလေ့လာစရာတွေလဲအများကြီးရလာတာပေါ့နော်ပြီးတော့ဟိုဒီ line work ရဲ့မှာပါသွားတဲ့အဲဟိုမော်ဒယ်တရုတ်ဆောင်တွေဆိုလဲကျွန်တော်တငယ်ချင်းတွေပါပါတယ်လင်းအောင်ဖြစ်တော့ပါလို့ဆိုရင်အဲ့လိုမျိုးပါသွားတဲ့အတွက်ဘာဖြစ်ဖြစ်ဟိုဝမ်းသာပါရဲ့ဗျာဟုတ်ဟုတ်ကဲ့ဇက်ကားတွေရောရုပ်ရှင်ကားတွေတော့ရိုက်ထားရှိပါတယ်ဒီ2019ထဲမှာအာယုံတင်မဲ့ကားတွေလည်းရှိပါတယ်ပြီးတော့ကျွန်တော်ဇလန်းတွဲတွေအခုရိုက်နေပါတယ်ပြီးတော့အာနောက်ထပ်ကျွန်တော်အနုပညာခြေလမ်းအစ်အနေနဲ့ကျွန်တော်တချင်းတွေလည်းလုပ်နေပါတယ်ဗျာဟုတ်ထပ်လိုက်ရင်လည်းအားပေးကြပါလို့ပရိသတ်အားလုံးကျန်းမာကြပါစေချမ်းသာကြပါစေလို့ကျွန်တော်ပရိသတ်ချစ်တဲ့ပရိသတ်လက်ခံတဲ့အနုပညာရှင်တယောက်ဖြစ်အမြဲတမ်းကြိုးစားနေပါတယ်ဟုတ်